မသခုံပီဒီအထက်ကတက်ခွဲတစ်ခုမှာပါကျမဒီဟိုမရောက်လာခင်ရပါเนาะကျမလည်းအရင်တော့တရားလိုမျိုးပဲပရှင်ပြီးမလဲပရှင်ပြီးမလဲဆိုတော့အများနဲ့စောင့်မျှော်နေခဲ့ရပါ့အဲနဲ့နောက်ပိုင်းတော့ကျမဆုံးဖြတ်ရှက်ချလိုက်ရကျမဒီထဲကိုရောက်လာဖို့ပေါ့အဆုံးထိပြည်သူတွေနဲ့ပြည်သူတွေအတွက်ကျမတို့အတွက်အနာဂတ်ကလေးတွေအတွက်ကျမအဆုံးထိတက်ပွဲကိုကျမဆုံးဖြတ်ပြီးတော့ကျမဒီကိုလာခဲ့တာဒါပေမဲ့ကျမဒီကိုလာခဲ့တာကျမမိသားစုတွေကျမမောင်မောင်တွေဘူးမှမသိဘူးကျမဆုံးဖြတ်ချက်နဲ့ကျမကိုယ်ရင်လာခဲ့တာပါတက်ဘွဲ့တဲ့ဟိုဟာတက်ရမယ်ဆိုလဲစင်တင်ပါကျမတို့အသက်ပေးရမယ်ဆိုလဲစင်တင်ပါတော့ကျမတို့ကစားတာတော့ဖြစ်တယ်လို့စားလို့ရတယ်ကျမတို့ PDF အနေနဲ့ဒါပေမဲ့ဒီလိုမျိုးစစ်ခွေးတွေကိုတက်ခတ်ခုခံဖို့ဆိုရင်ကျမတို့အတွက်အရင်လိုအပ်ချက်တွေအများများတယ်ကျမတို့ကတင်လန်းဆင်းပြရတော့တင်ချသေးပါဘူးဒါပေမဲ့ဘောနော်ဒီလိုတကယ်သူတို့တွန်းလာဖို့ဆိုရင်ကျမတို့မှလက်လက်ခင်းရတဲ့အများကြီးလိုအပ်တယ်အခု loss ရတော့ကျမတို့အနေနဲ့တော့လက်လုပ်တွေနဲ့ဘောနော်လုပ်နေနေပဲတက်ခိုက်နေရတယ်ဗောကျမတို့တို့နည်းနည်းခက်ခဲရရှိရပေါ့အကျွန်မလည်းနည်းခက်ရနေတဲ့အရင်လိုအပ်တယ်ပေါ့နော်အဲ့လိုပေါ့အဲ့ဒါကျွန်မကျမပေါင်းဆိုရှင်တာပေါ့ကွာပြည်သူတွေအနေနဲ့ပေါ့ဟိုတက်နိုင်တဲ့လောက်လေးတက်နိုင်တဲ့လောက်လေးပေါ့နော်ပေါ့ဝင်ကူညီပေးဖို့ပေါ့နော်တချို့ကူညီနေတဲ့ပြည်သူတွေလည်းရှိပါတယ်အရင်ကျေးဇူးတင်ပါတယ်ကျမတို့နဲ့တသားထဲနေပြီးလို့ရည်တည်ပြီးလို့ပေါ့ကျမအနေနဲ့ပြောချင်တာကတော့အဲပြည်သူတွေပေါ့မြန်မာနိုင်ငံသားတွေမှာရှိတဲ့ပြည်သူပြည်သားတွေအကုန်လုံးကျမရဲ့ဘော်ရဲ့ဆက်အကုန်လုံးကျမရေးဖြည့်ဆက်ကြဖို့ကိုလုံချွေရေးကိုဖြည့်ဆက်ကြဖို့ကျမမှာတရှိပါတယ်နောက်ဆုံးတစ်ခုကျမရင်ထဲမှာဒီတော်လန်ရေးရလေအောင်ကိုအောင်မြင်ရမယ်ဆိုတော့ကျမစိတ်ထဲမှာရှိနေပါတယ်ကျမဒီတော့လေကျမအဆုံးထိအောင်ကျမအသက်ရှင်ပြီးကျမကြိုးစားတော့မှာပါအဆုံးထိကိုကျမတက်ခိုက်တော့မှာဖြစ်ပါတယ်ရေးတော့ပေါ့အော်ရော်ဘီ